ရေပုံရအားဖြင့်မြန်မာနိုင်ငံပြည်တွင်းစစ်ချုပ်ငြိမ်းပြီးငြိမ်းချမ်းရေးရဖို့ရမှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုစနစ်ကိုတည်ဆောက်ရမယ်ဆိုတာတက်မတော်အပါအဝင်နိုင်ငံရေးပါတီအားလုံးဟာလက်ခံထားကြပြီးဖြစ်ပါတယ်။သို့တော်လည်းဘယ်လိုဖက်ဒရယ်လဲဆိုတဲ့အပေါ်မှာသဘောထားကြီးကြီးမားမားကွာဟနေတာကိုဒီကနေ့အဖွဲ့အစည်းအသီးသီးကဆွေးနွေးရမှာတွေ့ရှိရပါတယ်။ကြံ့ခိုင်ဖွံ့ဖြိုးရေးပါတီကတင်သွင်းတဲ့သဘောထားမှာလက်ရှိ2008ဖွဲ့စည်းပုံဟာဖက်ဒရယ်အခြေခံမူပေါင်းတွေကိုတွေ့ရတယ်လို့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဗဟိုအလုပ်အမှုဆောင်အဖွဲ့ဝင်ဦးမြင့်စိုးကဆွေးနွေးခဲ့ပါတယ်။မိတို့နိုင်ငံဟာယခုခါမှာပါတီစုံဒီမိုကရေစီစနစ်ကိုကျင့်သုံးနေပြီဖြစ်တဲ့အတွက်တိုင်းရင်းသားလူမျိုးများရဲ့အခွင့်အရေး၊ဒန်းတူညီမျှရေးတွေကိုညှိနှိုင်းရယူပြီးအခွင့်အခါကောင်းလဲရရှိနေပြီဖြစ်ပါတယ်။နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းသင့်ပါတယ်။ဒါကြောင့်မလို့ပြည်သူတရားလုံးလိုလားတဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုကိုပေါ်ဆောင်ပေးသင့်ပါကြောင်းတင်ပြလိုပါတယ်။ကျွန်တော်တို့နိုင်ငံရဲ့2008ဖွဲ့စည်းပုံဟာလုံလောက်လောက်ဟဲ့လားဖွဲ့စည်းနိုင်မှုလုံလောက်လောက်ရှိပြီးတော့အာဏာခွဲဝေကျင့်သုံးမှုမှာစာဦးဆောင်ရွက်ပေးထားကြောင်းတွေ့ရှိရပါတယ်။ဆက်လက်ပြီးတော့မှတိုင်းရင်းသားပြည်လုံးရဲ့နိုင်ငံရေးဆွေးနွေးမှုကိုဘုံသဘောတူညီချက်များရရှိတဲ့အခါမှာအာဏာခွဲဝေကျင့်သုံးမှုပိုင်းကိုအသေးစိတ်ညှိနှိုင်းအဖြစ်ထုတ်ကျင့်သုံးသွားမယ်ဆိုရင်ပက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုကျင့်သုံးရေးဟာလက်တွေ့အကောင်အထည်ဖော်ဆောင်ရွက်သွားနိုင်မယ့်အခြေခံကောင်းများရှိနေကြောင်းတွေ့ရမှာဖြစ်ပါတယ်။တပ်မတော်ရဲ့ကိုယ်စားလှယ်ဆွေးနွေးရမှာ2008ဟာပက်ဒရယ်ရဲ့ဝိသေသများစွာပါဝင်ကြောင်းလူမျိုးနဲ့ပက်ထိုယီပေါ်အခြေခံတဲ့ဖက်ဒရယ်ဖြစ်တင်ကြောင်းလက်ရှိတိုင်းနဲ့ပြည်နယ်14ခုကိုပဲလက်ခံတယ်ဆိုတာမျိုးနှီးပြူဟာမူဘုံမူကြီးတက်နိုင်အေးကဆွေးနွေးပါတယ်ဒီဘုံအခြေခံဥတွေ2008ခုနှစ်မှာပါဝင်တဲ့နိုင်ငံတော်ဖွဲ့စည်းပုံကို430တဲ့အခါမှာဗမာကရော်နယ်ဝက်စကက်ပြည်ထောင်စုနိုင်ငံများရဲ့အဓိကကြရလက်ခံတာများဖြစ်တဲ့ဣဇဘဟန်နာတဲ့နိုင်ငံရဲ့အမြင့်ဆုံးအခြေခံဥတွေရှိခြင်းဥတွေပြည်ဝင်းနဲ့အုပ်ချုပ်ရေးအာဏာနှစ်ရအောင်ဖွဲ့စည်းပုံအခြေခံဥတွေတွင်ပိုင်းခြားသတ်မှတ်ပေးထားခြင်းဖွဲ့စည်းပုံအခြေခံဥတွေတွင်ပြည်နယ်များအတွက်ပြန်ချက်များအကျုံးဝင်တဲ့အခြေခံဥတွေမျိုးရှိခြင်းစတဲ့အချက်များနဲ့ကန့်ညီတဲ့အတွက်ဖွဲ့စည်းပုံအခြေခံဥတွေ2008ခုနှစ်ဟာဖက်ဒရယ်ဝိသေသလက္ခဏာရများပါရှိပြီးဖြစ်ကြောင်းကိုသုံးသပ်တွေ့ရှိရမှာဖြစ်ပါတယ်။ဆက်လက်ပြီးကျွန်တော်အနေနဲ့တိုင်းရင်းသားများရဲ့ဒန်းတူခွင့်ရေးဆိုင်ရာများနဲ့ပတ်သက်ပြီးတရားတော်မှာဖြစ်ပါတယ်။တိုင်းရင်းသားအလုံးဒန်းတူညီများမှုတရားမဝင်တမ်းမှုရှိတဲ့ဒီမိုစီနဲ့ပြည်ထောင်စုစနစ်ကိုဤဆောင်ရေးဆိုတဲ့အချက်နဲ့ဆက်လီးပြီးဖက်ဒရယ်စနစ်များမှာတွေ့ရလေရှိတဲ့ဝိသေသလက္ခဏာတစ်ခုကတော့ဒီနယ်များကိုကိုစားပြုတဲ့တွတ်တော်တရက်မြန်မာနိုင်ငံမှာဆိုရင်တော့ဒါကမြို့သားတွတ်တော်တရက်ကိုပါလီမန်တွတ်တော်လို့ခေါ်တဲ့မြန်မာနိုင်ငံမှာပြည်တွတ်တော်မှာဖက်တွင်းဟာတာကိုတွေ့ရပါတယ်မြန်မာနိုင်ငံမှာနိုင်ငံတော်ကိုဖွဲ့စည်းထားတဲ့ပြည်နယ်များတိုင်းဒေသကြီးများအကြားအရွယ်အစားပမာဏကွာဟမှုက25ဆပြင်ရှိစေကာမူမြို့သားတွတ်တော်မှာတိုင်းဒေသကြီးနဲ့ပြည်နယ်များအလုံးကိုစလက်ဆက်နဲ့ဦးစီဖြင့်ဒါဒန်းလူကိုစားပြုခွင့်ရနေတာကိုတွေ့ရမှာဖြစ်ပါတယ်ရခိုင်မြို့သားပါတီကိုစားဥက္ကဋ္ဌဒေါက်တာအေးမောင်ကတင်ပြပါတယ်။2008ဖွဲ့စည်းပုံဟာစစ်အာဏာရှင်အောက်ကလွတ်ပြီးဒီမိုကရေစီလမ်းစာပြန်တွေ့တဲ့အဆင့်သာရှိကြောင်းဆွေးနွေးပါတယ်။အနာဂတ်ဖက်ဒရယ်ရဲ့အချုပ်အခြာအာဏာဟာပြည်နယ်တွေကသာဆင့်သက်ရမယ်လို့ဆိုပါတယ်။ပြည်နယ်တွေကိုအခြေခံပြီးကျွင်းကြံတဲ့အာဏာကိုသာပြည်ထောင်စုမှာထားရှိရမယ်သဘောထားမျိုးဒေါက်တာအေးမောင်ကဆွေးနွေးပါတယ်။တိုင်းရင်းသားများအားလုံးဒန်းတူရေးနဲ့အမျိုးသားကိုယ်ပိုင်ပြတ်ထန်းပိုင်ခွင့်အပြစ်ဝါပါရှိသောဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြတ်ထန်းရေးဆွဲရမည်။လေစစ်မှန်သောဖက်ဒရယ်ပြည်ထောင်စုနှစ်တာရနဲ့အငြိမ်းဗဟိုအစိုးရနဲ့ပြည်내အစိုးရတို့ကြားအာဏာခွဲဝေကျင့်သုံးရမည်ငါထိုကဲ့သို့အာဏာခွဲဝေကျင့်သုံးရတွင်ဗဟိုအစိုးရကကိုစားပြုကျင့်သုံးခွင့်ရသောဖက်ဒရယ်ပြည်ထောင်စုတစ်ခုလုံး၏အချုပ်အခြာအာဏာသည်ပြည်내များထံမှဆင်းသက်စီးဆင်းခြင်းဖြစ်သည်ဟုသောအခြေခံမူနှင့်ဖက်ဒရယ်ပြည်ထောင်စုလေပတ်ဖြစ်တည်စည်းနိုင်ရန်အတွက်ပြည်내များကဗဟိုအစိုးရသို့ခွဲဝေအနှင်းပေးသောအာဏာများမှလွေ၍ကြံသောကျွင်းကြံအာဏာများအားလုံးသည်ပြည်내များ၌တည်တည်ဒီဟုသောအခြေခံမူနှစ်ရက်တော့အရာအာဏာခွဲဝေကျင့်သုံးခြင်းဖြစ်ရမည်။ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SND ကိုစားစိုင်းထွန်းအေးကဆွေးနွေးရမှာ2008ကိုလက်မခံဘဲဖွဲ့စည်းပုံအစ်စ်ရေးဆွဲရမယ်ဆိုတာမျိုးတင်ပြပါတယ်။2008ဟာတပ်မတော်ကိုအခွင့်ဒုက္ခပေးထားတဲ့ဖွဲ့စည်းပုံသာဖြစ်ကြောင်းအခုလိုတင်ပြပါတယ်။ပြည်သူလူထုပေါ်အာဏာနဲ့အတင်းအကျပ်အတည်ပြုစေခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဟာလည်းပြင်ဆင်ရန်အလွန်အလွန်ခက်ခဲတဲ့ဥပဒေဖြစ်နေတယ်လို့တိုင်းရင်းသားပြည်ထနာကိုပုံမုံရှုပ်ထွေးစေတဲ့အခြေခံဥပဒေဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေကတပ်မတော်ကိုအထူးအခွင့်အရေးပေးထားတယ်လို့တပ်မတော်ကလည်း2008အခြေခံဥပဒေအားကာကွယ်နေတဲ့အခြေအနေအောက်မှာတိုင်းရင်းသားတွေအတွက်အမျိုးသားဒန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးဟာလက်နက်ကင်တပ်ဖွဲ့ရဲ့လွှမ်းမိုးမှုခံရလျက်ရှိပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေမှာ
တိုင်းနာတွေရဲ့အခွင့်အရေးများကိုလုံလောက်စွာပြထားမှသာခြင်းတိုင်းနာတွေလူလာတဲ့ပင်လုံစာချုပ်ပါဂရိကဝတ်များတဘောတူညီချက်များကိုမမှန်ကန်ကန်နဲ့တိတိကျကျထည့်တွင်းအကောင်ထည်ဖော်နိုင်ခဲ့ခြင်းမရှိတဲ့အတွက်ကြောင့်လက်နက်ကင်ပဋိပက္ခတွေဟာချုပ်ငြိမ်းသွားခြင်းမရှိခဲ့ပါဒါကြောင့်တိုင်းနာပြည်သူလူထုတရားလုံးရဲ့ဆန္ဒကိုအလေးထားတဲ့ဖွဲ့စည်းပုံခြေခံဥပဒေ 1.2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 
ဆက်သွားရမယ်ဆိုတာကိုထောက်ခံလိုက်ပါတယ်။ဒါအပြင် NCA တနိုင်ငံလုံးအပြစ်ခတ်ရစဲရေးစာချုပ်မှာပါတဲ့အတိုင်းတက်တွေနယ်မြေခွဲခြားသတ်မှတ်ရေးတွေမရှိတဲ့အတွက်တိုက်ပွဲတွေဖြစ်နေရတယ်လို့ပြောပါတယ်။ငင်းညာရေးရှိမှတိုင်းပြည်တိုးတက်မှာဖြစ်ကြောင်းအခုဆိုရင်မိုင်းလာမှာတိုးတက်နေပြီဖြစ်ကြောင်းဆွေးနွေးပါတယ်။21ပေလုံပြီးရင်6လတကြိမ်နိုင်ငံရေးဆွေးနွေးပွဲတွေဆက်လက်ပြုလုပ်ကြမှာဖြစ်တဲ့အတွက်အခုလိုမတူညီတဲ့သဘောထားတွေကိုဆက်လက်ဆွေးနွေးသွားကြမှာဖြစ်ပါတယ်ခင်ဗျာ။